မန္တလေးတိုင်းဒေသကြီးပြင်ဦးလွင်မြို့နယ်ပြင်စာရွှေချောင်းတစ္ဆာရွှေစီကျောင်းတိုက်တွင်မှပထမဦးဆုံးချိန်စင်ကျင်းပရတဲ့ခொနရတာတရားစကံပွဲမနေ့ညကစလိုက်တာဒီနေ့ပထမဆုံးခொနရက်မှာပထမဆုံးနေ့နော်အတော့ယောဂီတို့ကိုဘလိုတရားမျိုးဟောဖို့ဘုံစီစဉ်ထားတော်ဆိုတော့မြတ်စွာဘုရားရဲ့ဒေသနာတော်တွေကိုဘုံတို့တည်ရှိခဲ့ရသမျှလေ့လာခဲ့ရသမျှတွေထဲမှာအနှစ်ချုပ်လိုက်တဲ့အခါမှာဘဝမှာဘယ်အလို့ဟာအရေးကြီးဆုံးလဲဆိုတဲ့မိဂွန်ရဲ့အဖြေပေါ့အရေးကြီးဆုံးသိစရာအနေနဲ့သိထားသင့်တဲ့အကြောင်းအရာတစ်ခုပေတတို့ရဲ့စိတ်ထဲမှာအဲ့ဒီအကြောင်းအရာကရှိတော့ရှိပြီးသားပါပဲဒါပေမဲ့ယောဂီအတိတ်ကလေးတွေလည်းပါတယ်ရဘုံစိတ်ထဲမှာပထမဦးဆုံးနေ့မှာသိဖို့အတွက်အရေးကြီးဆုံးအကြောင်းအရာကိုပြောရရင်တော့ကောင်းပါပဲလို့အဲ့လိုစဉ်းစားမိတယ်ဒါကြောင့်ဘဝမှာအရေးအကြီးဆုံးအလုပ်ဟာဘယ်အလုပ်လဲဆိုတာနဲ့ပတ်သက်ပြီးတော့ဒီကနေ့မှတ်သားကြည့်ကြနော်အဲ့ဒါဘုံဘုံတုတ်တန်လေး၃ဘုံလောက်အခြေခံပြီးတော့ပြောမယ်လို့စီစဉ်ထားတယ်တတ္ထိတုတ်တန်ဆိုပြီးတော့တာခါထဝကတန်ယုတ်ပါဠိတော်မှာမှတ်တမ်းတင်ထားတဲ့တုတ်တန်ကိုအခြေခံမယ်ပေါ့ပြီးရင်ခန္ဓဝကတန်ယုတ်ပါဠိတော်မှာမှတ်တမ်းတင်ထားတဲ့အတ္တဒီပတုတ်တံရေနကုလပိတုတုတ်တံရေတုတ်တံနှစ်ပုတ်နဲ့အခြေခံတတ္ထိတုတ်တံကိုပို့မှုပြီးတော့နားလေသွားအောင်သဘောပေါက်သွားအောင်ခြံရံကြည့်မယ်လို့အဲ့လိုလေးစဉ်းစားထားတတ္ထိဆိုတာကလှမ်းမကြီးလို့အဓိပ္ပာယ်ရတယ်နော်စစ်ပွဲတွေမှာဓာရီလှန်နေနဲ့ထိုးကြခုတ်ကြတဲ့အခါအသုံးပြုဖို့လှန်အကြီးကြီးပေါ့အခါတော်မှာမြတ်စွာဘုရားဇေတဝန်ကျောင်းတိုက်တော်မှာသတင်းသုံးတော်မူနေတော့တန်ခေါရန်ချိန်မှာနတ်သားတယောက်ရောက်လာတယ်တဲ့ရောက်လာပြီးတော့မြတ်စွာဘုရားကိုမိဂွန်းတစ်ခုမေးတယ်မိဂွန်းမေးတယ်ဆိုတာထက်သူ့အမြင်ကိုလာပြီးတော့သူတင်ပြတဲ့သဘောပဲနတ်သားဆိုတော့လည်းပဲတကယ်စင်တဲ့သူဟာမြမာကြီးတူပါတဲ့အဲ့ဒါသူကမြတ်စွာဘုရားကိုသူ့ရဲ့အမြင်ဘာပြောတော့ဆိုတော့တတ္တိယဝိယဩမတ်တော်ဒံရှမန္တော်ဝမတ္တကေကာမရာဂပဟာနာယတတောဘိက္ခုပရိပစီဒါသူပြောတဲ့ကာထာလေးအတိဘေကတတ္တိယဝိယဩမတ်တော်ရှင်ဝမှာလှန်ဆူးနေတဲ့ပုဂ္ဂိုလ်ကဲ့သို့တန်ရှာမနောဝမတ္တကေခေါင်းကဆံပင်ကိုမီးလောင်နေတဲ့ပုဂ္ဂိုလ်လိုမျိုးကာမရာဂပဟာနာယကာမဂုဏ်အာယုန်တွေရဲ့ပုံမှာမမောနေတဲ့ကာမရာဂကိုပယ်ရှားဖို့အတွက်တတောဘိက္ခုပရိပစေယဟန်အရှင်မြတ်တေဟာတတိတရားရှေ့ထားပြီးတော့ကြိုးပမ်းအထောက်အပံ့နေတဲ့ရှင်ဝါမှာစူးနေတဲ့လှံခေါင်းမှာလောင်နေတဲ့မီးစိတ်ကူးလေးနဲ့ကိုရင်ဝါမှာလှန်တချောင်းစူးကြည့်ကိုကောင်းကဆံမင်ကိုမီးလောင်ကြည့်အဲ့ဒီအချိန်မှာဖုန်းဖုန်းတို့အတွက်အရေးအကြီးဆုံးအလုပ်ဟာဘယ်လိုလဲလို့မေးရင်စူးနေတဲ့လှန်ကိုနှုတ်လိုက်ဖို့လောင်နေတဲ့မီးကိုငိမ့်လိုက်ဖို့ကျန်တဲ့အလုပ်တွေဘလောက်အရေးကြီးပါလဲပြောပြောအဲ့ဒီအချိန်မှာတော့အဲ့ဒီပြဿနာအဲ့ဒီကိစ္စကိုဘလို့မှရှင်လို့မရဟုတ်လားအဲ့ဒါသူကအရေးကြီးတယ်ဆိုတာကိုပေါ်လွင်အောင်အဲ့ဒီဥမာကိုပေးရတာအဲ့ဒီပြမကြီးကရှင်ဝါမှာစူးနေတဲ့လှံကိုနှုတ်တဲ့ဝရိယမျိုးနဲ့ခေါင်းမှာလောင်နေတဲ့မီးကိုနှိမ့်သက်တဲ့ဝရိယမျိုးနဲ့ယဟန်တစ်ပါးဟာသတိတရားရှေ့ထားပြီးတော့ကာမဂုဏ်အာယုန်တွေရဲ့ပုံမှာမမောနေတဲ့ကာမရာဂကိုပယ်ရှားဖို့အတွက်ကြိုးပမ်းအထောက်အထားနေတဲ့ဒါသူ့ရဲ့အမြင်ကလေးဘာဖြစ်လို့သူကအဲ့လိုရှောက်ရတာတော့အဲ့လိုပြောရတာတော့ဆိုတော့သူကအဲ့လိုပြောဖို့အတွက်အတွေးလေးအမြင်လေးတွေရှိတယ်။သ
တော့အထူးသဖြင့်လူတွေကိုသူကြည့်တယ်။နတ်တွေကိုလည်းကြည့်တယ်။ဇမားတွေဆိုတာကတက်တန်းကအလွန်ရှည်လျားတာ ਉਹ ။ရှည်လျားတော့သူ့ရဲ့အမြင်ထဲမှာတော့လူတွေမပြောနဲ့လူတွေထက်အစာပေါင်းများစွာအသက်ရှည်တဲ့နတ်တွေကိုတော့ तू ကဘယ်လိုမြင်လို့ဆိုတော့အခုပဲမွေးဖွားလာပြီးတော့အခုပဲပြောက်ွယ်သွားကြတယ်။အသေးမြန်လိုက်တာလို့ထင်တယ်။ခုဘုံဘုံတို့ချင်းလေးတွေကြိုးလေးတွေဆိုရင်ရက်ပိုင်းပဲအသက်ရှည်ကြတော့ဘုံတို့မြင်နေကြည့်မယ်ဆိုရင်အဲ့ဒီတရားလေးတွေဟာအလွန်အသေးမြန်တာပဲ။သင်မဲ့အတူတူနဲ့ဘာလို့အောင်ဖြစ်နေသေးတော့မနေ့ကပြိဿတ်သမုပ္ပါဒ်တရားကိုဟောမယ်ဆိုပြီးတော့လေဒီဆိုတော်ဘုရားကြီးရဲ့ပြိဿတ်သမုပ္ပါဒ်ဒီပဏီကိုကြည်တယ်။မဟာစီဆိုတော်ဘုရားကြီးရဲ့ပြိဿတ်သမုပ္ပါဒ်တရားနှစ်တွဲကိုကြည်တယ်။ကြည်တော့ဘာတွေ့တော့ဆိုတော့တတ္တဝါတွေအသေးမြန်တာနဲ့ပတ်သက်ပြီးတော့ဆိုကြီးကပြောတာ။ချက်ကလေးတွေကိုကြည်ကြည်ပါတဲ့။မွေးဖွားလာတယ်ခဏနေတော့လူတွေကရိုက်တက်ပြီးတော့ချက်စားကြတယ်။ဘယ်တော့မှမကြဘူး။တချို့ဆိုရင်ငငယ်လေးနဲ့အသက်တက်ပြီးတော့ချက်စားတာကိုခံလိုက်ရတယ်။ဒီတရဝါလေးတကောင်ကပဲဒီကြက်ကလေးတကောင်ကပဲငွေလာတယ်အသက်ပြီးတော့ချက်စားခံတယ်နောက်တစ်ခါငွေလာတယ်အသက်ပြီးတော့ချက်စားခံတယ်သူတကောင်တည်းကိုသာကြည်နေမယ်ဆိုတော့တော်တော်စိတ်ပျက်စရာပဲတဲ့။အဲ့ဒါဆရာတော်ကြီးကဥပမာပြောတာလူတွေလည်းပဲငွေလာတယ်နှစ်၄၅60ဆိုတာဘာမှပြောလောက်တာမဟုတ်ဘူးတဲ့ကိုဟာကိုသာအကြာကြီးထင်နေကြတာနတ်တွေရဲ့အမြင်နဲ့ကြည့်မယ်ဆိုရင်ကြက်ကလေးတွေကိုကျွတ်တော့မြင်တယ်လို့မျိုးနတ်တွေဟာလူတွေကိုမြင်မှာပဲပေါ့။ဩခုပဲမွေးလာတယ်။ခဏနေမရှိတော့ဘူး။အဲ့ဒီနတ်တွေကိုလည်းမြန်မာတွေကကြည့်မယ်ဆိုရင်ဩဒီသတော်ဟာဒီအလွန်အသေးမြန်တာပဲလို့မြင်မှာပဲတဲ့။ဒါပေမဲ့ကိုယ့်ဘဝနဲ့ကိုယ်တော့ပြောနေတာ။ခုကြက်ကလေးတွေကိုဖုံဖုံတော့ကြည့်တယ်။စိတ်ပျက်စရာကြီးလို့မြင်တာပေါ့။သူတို့ကစိတ်ပျက်မယ်လို့ထင်လား။တွန်းလို့ကျူးလို့ခွလို့မလေးကိုဟာနဲ့ကိုရှုပ်နေတာပဲအဲ့တော့ကိုလည်းဘာထူးတုံတကယ်လို့နတ်တွေရဲ့အမြင်နဲ့ကြည့်မဆိုရင်ဖုန်းဖုန်းတို့ကလည်းကိုဘွားလေးနဲ့ကိုကိုချိန်လေးနဲ့ကိုတော့ဘလို့တော့စီမံကိန်းတွေရည်ရွယ်ချက်တွေနဲ့ပြောနေတာပဲအစဉ်ပြေတာတွေပဲပြေတာတွေပုံကြီးချက်ပြောပြီးတော့ဘွားမှနေနေတာဟုတ်လားအခုဒီမှာလည်းပဲပြမကြီးကလူတွေကိုကြည့်ပြီးတော့အသေးမြန်လိုက်တာအသေးမဲ့အတူတူနဲ့ဘာလို့မဖြစ်နေတော့အဲ့တော့သူကအခြေခံစိတ်ကောင်းနှလုံးကောင်းရှိတယ်လို့ပြောရမယ်သူစိတ်ထဲမှာတနာကျင်တာလေပေါ့မြန်မြန်သေးတာမကောင်းပါဘူးအကြာကြီးနေရရင်ကောင်းမယ်ပေါ့အဲ့တော့ဘာလို့သူတို့အကြာကြီးမနေကြရတာတော့မြန်မြန်သေးကြတာတော့ဆိုတော့ပြန်မာမဖြစ်လို့သူတို့မြန်မြန်သေးကြတာသူတို့ဘဝတွေမကြာကြတာပြန်မာကဘာလို့မဖြစ်တာတော့ဆိုတော့ဇံမရလို့ဇံကဘာလို့မရတာတော့ဆိုတော့ကာမအာယုံကိုမပယ်နိုင်လို့အဖြေကအဲ့ဒီရောက်သွားတယ်နော်ဒါကြောင့်ကာမအာယုံကိုမမောတဲ့လောဘကိုသာပယ်နိုင်မယ်ဆိုလို့ရှိရင်ဇံရဖို့လွယ်လိမ့်မယ်။ဇံရမယ်ဆိုရင်သူတို့ပြမဖြစ်မယ်။ပြမဖြစ်မယ်ဆိုရင်အသေးမမြန်ဘူး။အဲဒါကြောင့်မို့လို့အသေးမမြန်ဖို့အတွက်ရင်ဝမှာစူးနေတဲ့လှံကိုနှုတ်တယ်လို့မျိုး။ခေါင်းမှာလောင်နေတဲ့မီးကိုငိမ့်တယ်လို့မျိုး။နော်။အကြာကြီးဘဝမှာနေလို့ရအောင်ဇံတရားတွေကိုရဖို့အတွက်ကာမရာဂကိုပယ်ရှားဖို့အဲ့ဒီပုဂ္ဂိုလ်ဟာကျွမ်းအထုတ်တဲ့နေအဲ့လိုလျှောက်တယ်အဲ့တော့မှမျက်စွာဘုရားကသူ့စကားကိုပြင်ပေးတယ်သူပြောတဲ့အတိုင်းလေးပဲပြောတယ်သူပြောတာလေးကလည်းအတိပ္ပယ်ကတော်တော်ကောင်းတာကိုတတ္တယဝိယဩမတ်တော်ဒန်ရှမနောဝမတ္တကီသက္ကာယဒိဋ္ဌိပဟာနာယတတောဘိက္ခုပရိပ္ပစီရှင်မစုနေတဲ့လှံကိုနှုတ်တယ်လို့မျိုးခေါင်းမှာလောင်နေတဲ့မီးကိုငိမ့်တယ်လို့မျိုးတတိတရားရှေ့ထပ်ပြီးတော့ယဟန်တပါးဟာသက္ကာယဒိဋ္ဌိကိုပယ်ရှားဖို့အတွက်ကြိုးပမ်းအထောက်အထံနေတဲ့။ဆောသောက तू ကဘယ်လိုပြောတာတော့ကာမရာဂကိုပယ်ဖို့အတွက်ကြိုးပမ်းအထောက်အထံနေ။ဒီနေရာမှာကာမရာဂကိုပယ်ဖို့ဆိုတာလည်း तू ကဝိခံပနပဟံအပြင်ဇံနဲ့ပယ်တာလောက်ကိုပဲရည်ရွယ်တာပါ။တကယ်တမ်းကာမရာဂကိုအမြင့်ပြတ်ပယ်ဖို့ဆိုတာကသူ့ရှေ့ကသက္ကာယဒိဋ္ဌိကိုအရင်ပယ်ခဲ့ပြီးမှပယ်လို့ရတာ။ကာမရာဂကိုတောက်လျှောက်အရင်ပယ်လို့မရဘူး။အနာဂံဖြစ်မှာကာမရာဂပယ်တာ။အိုးအဲ့တော့မြတ်စွာဘုရားကာမရာဂကိုဝိကမ္မနာပဟံအဖြစ်ပယ်တဲ့အလုတ်ထက်နော်တက္ကာယဒိဋ္ဌိကိုပယ်ဖို့ကပို့ပြီးတော့အရေးကြီးတယ်။အဲ့ဒါကြောင့်မလို့တက္ကာယဒိဋ္ဌိကိုပယ်ဖို့ကိုသာလင်အရေးအကြီးဆုံးအလုတ်တစ်ခုအနေနဲ့သဘောထားပြီးတော့ကြိုးမအထုတ်တဲ့နယ်လို့ပြောတာ။အဲ့တော့တက္ကာယဒိဋ္ဌိဆိုတာဘာတော့
เนาะตากายาดิฐิสกะลุงตองลุงป้องถ่าอ่ะเด้ตากายาดิฐิสุดาตาเยกายาเยดิฐิตาสุดาเทียนชาผิดบ่อนี่ดากายาสุดายุคนั้นอบองสุกายาสุดาตะแกนอบองสุโหเปียวดากายาอุปมาโหลบโหลบาดาเปลี่ยนน่ะตรงกูโหลบาดาเปลี่ยนน่ะหุล่ะขันธากูขันธาสุดาแลอสุอเวเวกายาสุดาแลอสุอเวเวกูเวป้องถ่าล่ะဒါပေမဲ့ကိုဆိုတာကိုရေးတဲ့အခါကျတော့ဘလို့ရေးတာတို့ကလုံးကြီးတင်တစ်ချောင်းမြင်ရပ်ပလေတက်ပြီးတော့ရေးတယ်ခန္ဓာကိုယ်ကိုရည်ရွယ်တာဘသူကိုဘဝကိုလို့ဝိဘက်ကိုယ်ကိုပြောတဲ့အခါကျတော့ရတတ်မထည့်ဘူးပေါ့နော်ကိုကာယကိုရည်ညွှန်းတဲ့အခါကျတော့ရတတ်ကလေးထည့်တယ်ကိုအဲ့ဒါကာယကာယဆိုတာပါဠိစကားပဲအဓိပ္ပာယ်ကဘာလို့အပေါင်းစုဒီနေရာမှာဘယ်အပေါင်းစုကိုရည်ရွယ်တာတုံးရည်ရွယ်တာတုံးဆိုတော့ဖောက်ပြန်မှုအပေါင်းစုယုတ်ကာယအာယံကိုတိမှုခံစားမှုမှတ်သားမှုတုံ့ပြန်မှုဆိုတဲ့နာမကာယနော်ယူပကာယနာမကာယကာယဘယ်နှမျိုးလို့နှစ်မျိုးအဲ့ဒါကိုပေါင်းပြီးတော့ပြောတာတာကာယဒိဋ္ဌိတာဆိုတာထင်ရှားဖြစ်ပေါ်နေတဲ့ကာယဆိုတာအပေါင်းစုဘာတွေတုံးယုတ်တည်နံနေဟုတ်လားအဲ့ဒီထင်ရှားဖြစ်ပေါ်နေတဲ့ယုတ်တည်နံနေရဲ့ပုံမှာယုတ်တည်နံနေလို့အမှန်မသိပါပဲနဲ့ဒါကိုပုဂ္ဂိုလ်တ attva လို့ထင်နေတာမြင်နေတာအဲ့ဒါကိုတက္ကဒိဋ္ဌိလို့ပြောတာဒိဋ္ဌိဆိုတာမှားရွံ့တဲ့အမြင်ဒီနေရာမှာရည်ညွှန်းတာပေါ့နော်ဘယ်ပုံမှာမှားတာတုံးဆိုတော့နားလည်လွယ်အောင်ပြောရအောင်ကိုယ်ခန္ဓာကိုယ်ကြီးပုံမှာမှားတာပဲသူများခန္ဓာကိုယ်ပုံမှာမှားတာပဲနော်အပေါင်းစုကြီးရဲ့ပုံမှာထင်ရှားဖြစ်နေတဲ့အပေါင်းစုကြီးရဲ့ပုံမှာမှားနေတာပုဂ္ဂိုလ်တ attva လို့ထင်နေတာအဲ့ဒါကိုဘာခေါ်တော့တက္ကဒိဋ္ဌိအဲ့ဒီတက္ကယဒိဋ္ဌိကိုပယ်ဖို့ဟာဘဝမှာအရေးအကြီးဆုံးလုံငန်းမယ်တဲ့အဲ့ဒါလေးကိုဘုန်းတော်ဒီကနေ့ဟိုဘာကြောင့်အရေးကြီးတယ်လို့ပြောရသလဲဒီသက်ကာယဒိဋ္ဌိကဘလောက်ထိအကျိုးမဲ့စေလို့သူ့ကိုပယ်ဖို့အလို့ဟာအရေးကြီးဆုံးလို့ပြောရသလဲဆိုတာလေးကိုအစီအစဉ်လေးချပြီးတော့ဘုန်းဘုန်းပြောမယ်ဟုတ်လားဒါလေးကအဓိကသိရမယ့်အကြောင်းအရာဒီဥစ္စာကိုစွဲနေအောင်စိတ်ထဲမှာကျွမ်းကျင်နေအောင်နော်အော်ဘဝမှာဒါအရေးကြီးဆုံးပဲဆိုတာကိုခေါင်းတံပိုးနှက်ထားတယ်လို့မျိုးစွဲနေအောင်ဘယ်ချိန်လာမေးမေးသိနေအောင်ဘုန်းတို့မလုပ်တာမလို့လေးလာမှတ်သားထားရမယ်စိတ်ထဲမှာသိသိထားရမယ်ဒီအမြင်ကိုဟုတ်လားအဲ့လိုဆိုရင်ဘာကြောင့်ဒီတက္ကရာဒိဋ္ဌိဆိုတဲ့ထင်ရှားဖြစ်ပေါ်နေတဲ့ယုံနာအပေါင်းရဲ့ပုံမှာပုဂ္ဂိုလ်တ attva လို့ထင်မှားနေတဲ့သဘောကိုပယ်ရှားဖို့မြတ်စွာဘုရားကအဲ့လိုအရေးကြီးနေရာမှာထားပြီးတော့ဟောရတာတော့အကျမ်းမြင်ရတော့သူရှိနေလို့ရှိရင်ပစ္စုပန်အခိုက်အတန့်မှလည်းပဲဆင်းရဲတယ်ပူလောင်တယ်ပစ္စုပန်မှာနော်ပြီးရင်သူရှိနေလို့ရှိရင်အနာဂတ်ရေးမှလည်းပဲဘာမှစိတ်မအေးရဘူးဆူဆူဝါဝါဖြစ်ချင်တယ်လို့ဖြစ်သွားနိုင်တယ်အနှစ်ချုပ်ပြောရရင်ခုလည်းပဲသူဟာအများကြီးဆင်းရဲအောင်နှိမ့်ဆက်နိုင်တယ်နောက်မှလည်းပဲအများကြီးဆင်းရဲအောင်နှိမ့်ဆက်မဲ့အရာဖြစ်တယ်ဒါကြောင့်သူ့ကိုပယ်ရှားဖို့အရေးအကြီးဆုံးလို့နားလည်ရမှာဒါအကြံဉာဏ်လေးစပြီးတော့မာတိကခင်းနော်တက္ကရာဒိဋ္ဌိရှိနေလို့ရှိရင်ပြစ္ဆုတ်ပံမှာလည်းဆင်းရဲရလိမ့်မယ်။နောက်အနာဂတ်မှာလည်းပဲဆင်းရဲရလိမ့်မယ်။အဲ့လို့ဆိုရင်ပြစ္ဆုတ်ပံဘလို့ဆင်းရဲမတော့။ဒါလေးကိုဘုံဘုံကကိုယ့်အမြင်ကိုဘာမှအချိမခံပါဘူး။ကိုယ့်အမြင်ကလည်းဘာမှပြောလို့ဆရာမရှိပါဘူးတကယ်က။ဟုတ်လား။အဲ့တော့ဘုစုအမြင်တွေကိုဘုံဘုံတို့ပြောနေတာတော့။ရသော်ဘုရားရဲ့အမြင်တွေကိုပြောနေတာတော့။ဟုတ်လား။ဂျားရေကဘယ်ပုဂ္ဂိုလ်ညာပုဂ္ဂိုလ်ဆိုတာတော့မှခံထားတာမပါဘူးဟုတ်လားဖះဓာတ်လိုက်ဖဲဟုတ်လားဘုံဘွားအဲ့ဒါအသဘောကျဆုံးပဲဟုတ်လားမြတ်စွာဘုရားဟောခဲ့တဲ့ဒေသနာတွေနဲ့ဓာတ်လိုက်သွားတာအကောင်းဆုံးပဲနော်အောင်စောဘုရားဟောတာတွေကလုံးဝဟိုတန်တရားဝင်เสียအကြအပေါက်ဘာမှမရှိဘူးမြတ်စွာဘုရားအလုံးပြည့်ပြည့်စုံအောင်သိပြီးတော့ဘယ်လိုပြောရမလဲဆိုတဲ့နိလန်းကိုလည်းသိပြီးတော့အကြိုက်စရိုက်ကိုတိပြီးတော့မြတ်စွာဘုရားဟောထားတာလုံးဝပြည့်ပြည့်စုံတယ်။ဒါကြောင့်မလို့မြတ်စွာဘုရားရဲ့ဒေသနာတွေကိုတတ်နိုင်သမျှအခြေခံတာဟာအကောင်းဆုံးပေါ့နော်။အဲ့လို့ရှိရင်ဘုံဘုံတို့တက္ကဒိဋ္ဌိကိုဘာကြောင့်ပယ်ရှားဖို့အလို့ဟာအရေးကြီးဆုံးလို့ပြောရတယ်လေ။ပြစ္ဆုတ်ပံမှာသူရှိနေရင်ဆင်းရဲမယ်။တန်တရာမှာလည်းပဲအနာဂတ်မှာလည်းပဲသူရှိနေရင်ဆင်းရဲရလိမ့်မယ်။ဒီနှစ်ချက်ကိုအခြေခံထားတာနော်။အဲ့လို့ဆိုရင်ပြစ္ဆုတ်ပံမှာသူရှိနေရင်ဆင်းရဲတယ်ဆိုတာကိုမြတ်စွာဘုရားဘယ်လိုဟောသလဲ။အဲ့ဒါဘုံဘုံအတ္တဒီပတုတ်တံဆိုတာလေးကိုအခြေခံပြီးတော့ပြောနော်အဲ့ဒါခန္ဓာဝကတံယုတ်ပါဠိတော်မှာမှတ်တမ်းတင်ထားတယ်အတ္တဒီပဆိုတာအတ္တဆိုတာကိုယ်ပေါ့ဒီပဆိုတာမိခိုးရာတနည်းအားဖြင့်ပင်လေသမုဒ္ဒရာ
နော်ရေပြင်ထဲမှာကျွန်းကလေးဖြစ်နေတယ်လေတို့တင်းမို့တို့ပြက်လို့ရှင်ဟောကျွန်းလေးပေါ်ရောက်သွားရင်ထောက်ရတီးရမှီရခိုးရရတယ်ရေပြင်ထဲမှာကျွန်းကလေးဖြစ်နေအာကိုးရလေးဟုတ်လားအဲ့တော့အတ္တဒီပဆိုတာမိမိဒီပင်လေမိမိအတွက်မှီခိုးရအာကိုးရအမှီပြုတ်စေရလို့အဓိပ္ပာယ်ရတယ်ဟုတ်လားအဲ့ဒါမြတ်စွာဘုရားဘလို့လေးဟောတော့မူရင်းပါဠိတော်လေးတွေကိုစေတဲ့အကြည်ညိုရအောင်ပုံပုံဖတ်ပြမယ်တော့နော်အတ္တဒီပါဘိခွေဝိရဒ္ဓအတ္တတရဏအနေညတရဏဓမ္မဒီပါဓမ္မတရဏအနေညတရဏယဟန်တို့တဲ့ကိုကိုကိုပဲမှီခိုးပြီးတော့နေကြတဲ့အတ္တဒီပါဘိခွေဝိရဒ္ဓယဟန်တို့ကိုကိုကိုပဲမှီခိုးပြီးတော့နေကြဘဇုဥမာမမှီနဲ့ဘဇုရိတ်ကိုမှလည်းမခိုးနဲ့ကိုစိတ်ထဲမှာကိုကိုကိုပဲဘာတော့မလို့မှီခိုးအမှီခိုးဆိုတဲ့စကားလုံးလေးကိုဘုံဘဝသဘောကျတာပဲမှီနေတယ်ခိုးနေတယ်မီးနေတယ်ဆိုတော့ကိုကအားမရှိလို့တခုခုမီးနေတာခိုးနေတယ်ဆိုတာဘာလို့အရေးကိုခိုးနေတာပေါ့သူနာလေးကပ်ပြီးတော့ခိုးနေတာဟုတ်လားချောင်းခိုးနေတာရေသာခိုးနေတာခိုးဆိုတဲ့စကားလုံးကဟုတ်လားမီးခိုးနေတယ်အဲ့မြတ်စွာဘုရားဘယ်ရာကိုမီးရမှာတော့ဘယ်ရာရဲ့အောက်မှာခိုးရမှာတော့ကိုကိုကိုပဲမီးတာကိုကိုကိုပဲကိုရိတ်ကိုပဲခိုးနော်မီးခိုးတယ်အတ္တဒီပဘိခွေဝိရဒ္ဓအတ္တတရဏအတ္တတရဏဆိုတော့ကိုကိုကိုပဲအာကိုလို့ပြောတာကိုကိုပဲအာကိုတဲ့အဲ့ဒါကိုသေချာအောင်ထပ်ပြီးပြောတဲ့အနေညတရဏတခြားဘယ်ရာကိုမှအာကိုပြီးတော့မနေနဲ့တဲ့ဟာကိုကိုကိုအာကိုဆိုတော့စကားလေးကကြံနေတယ်သူများလည်းအာကိုလိုက်အောင်ဆိုတာပါမာဆိုးလို့ကိုကိုကိုအာကိုဒီပြင်အရာကိုတော့ပါတယ်လို့ဘယ်ရာမှအာမကိုနဲ့တဲ့အနေညတရဏအင်ညဆိုတာတခြားအရာတွေကိုယ်ဟာလွဲလို့တခြားအရာတွေအဲ့ဒီအရာတွေကိုဘာလို့အာမကိုရဘူးတဲ့အဲ့ဒီလိုဘုံဘုံတို့ပြောတဲ့နေရာမှာစဉ်းစားရတာကောင်းတာကကိုကိုကိုအာကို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 ပဲမှီခိုးပြီးတော့နေဆိုတော့ကို့မှာတကယ်တမ်းမှီခိုးစရာအာကိုရဟောရှိလို့လားမှီခိုးရာအာကိုရရှိအောင်လုံမထားတဲ့ကို့ဟာကို့အတွက်မှီခိုးရာအာကိုရတကယ်တမ်းဖြစ်နိုင်လို့လားဟောမေးစရာရှိလာတယ်နော်အဲ့ဒါကြောင့်မလို့မြတ်စွာဘုရားတကယ်ကိုရှေ့ဆက်ဆက်မလစ်လက်အောင်ဘာထပ်ပြောထားအောင်ဆိုဓမ္မဒီပါဓမ္မတရဏအနေညတရဏနော်ဓမ္မဒီပါတရားကိုမှီခိုးပြီးတော့နေဓမ္မတရဏတရားကိုအာကိုပြီးတော့နေအနေညတရဏတရားကလွယ်လို့တခြားဘယ်ရာကိုမှအာမကိုပဲနဲ့နေတဲ့ကိုနဲ့ဘာနဲ့ကိုတွဲထားတာတော့တရားနဲ့ကိုတွဲထားတာနော်အဲ့လိုဆိုရင်အတိတ်ဘယ်ရာပေါင်းဆိုတရားမရှိတဲ့တရားမသိတဲ့ကိုဟာကိုယ့်အတွက်မှီခိုးရမဖြစ်နိုင်ဘူးကိုယ့်အတွက်အာကိုရမဖြစ်နိုင်ဘူးဒါမျိုးအာကိုရမဲ့ပြီးတော့တည်ကြတာပေါ့။နော်လူတိုင်းလူတိုင်းကိုဟာကိုတော့ရုတ်တရက်တော့သူကမန်နဲ့ပြောကြတာပဲလေ။ငါအာကိုဟာငါဘာလို့မှအာမကိုတကယ်တမ်းကိုအတွက်စစ်မှန်တဲ့အာကိုဟာရှားထားလားဆိုတော့လေရှားထားတာမရှိဘူး။နော်အပေါ်ရန်လေးတွေလုံနိုင်ကြိုင်နိုင်တိဆောက်နိုင်တာလေးကိုဟာကိုဟုတ်တယ်ထင်နေတာ။အဲ့ဒါတွေကအတိုင်းအတာတစ်ခုထိပဲအာကိုရတာနော်။တကယ်ပြဿနာတက်လာပြီးတကယ်ဒုက္ခရောက်လာပြီးဆိုတော့ဘာမှသိပြီးတော့သူတို့ဟာကောင်းကံကံကိုအာကိုရအနေနဲ့စောင့်ရှောက်နိုင်တာမဟုတ်ဘူး။ဟုတ်လားဒါကြောင့်မလို့မြတ်စွာဘုရားနော်ကိုကိုကိုအာကိုလို့ပြောပြီးတဲ့နောက်မှာဘာကိုထပ်ပြောထားတာတော့တရားကိုအာကိုလို့ပြောတာတရားမပါတဲ့တရားမရှိတဲ့ကိုဟာကို့အတွက်အာကိုရမဟုတ်ဘူးတဲ့ဒါမဲ့အဲ့ဒီတရားကိုကို့မှာရှိအောင်ဘယ်သူလုပ်မှာကိုပဲလုပ်ရမှာနော်အင်းအဲ့ဒီအပိုင်းကိုလည်းရည်ရွယ်တာ तू ကနော် तू များလုပ်လို့ तू များသိတဲ့တရားကကိုသွားအာကိုလို့မရဘူးကိုနဲ့တရားနဲ့တွဲနေတဲ့ကိုကမှအာကိုလို့ရမှာသူများနဲ့တရားနဲ့တွဲနေလဲအာကုလို့မရအောင်ဒါကမနေ့ကဖုံဖုံပြောလိုက်တာဟိုတရားသူတွေသူများသိတယ်ရတယ်ယဟန္တာဖြစ်တယ်သူတို့ဘာဖြစ်ဖြစ်သူဖြစ်တာသူဖြစ်တာကိုဖြစ်တာမှမဟုတ်တာဟုတ်တယ်မဟုတ်လားဒါကြောင့်မို့အဲ့ဒါတွေကိုဖုံဖုံတို့ကကြားပြီးတော့တချို့ကြတော့အော်သူတို့ကဟုတ်လိုက်တာသူတို့ကဟုတ်လိုက်တာဆိုတော့ဒါအားကြတာတော့ကောင်းပါလေအန်ဒီကဘာလေးနည်းနည်းရှိအောင်ဆိုတော့တိမ်ငယ်စိတ်ဝင်မာတော့စိုးရတယ်ပေါ့နော်ကိုလည်းရချင်းတယ်ဆိုရင်ဘာလို့ရမလို့စူးစမ်းပေါ့ဒါရှိတာသူရလို့တော့ကိုရသွားတာမဟုတ်ဘူးဟုတ်လားအဲ့ဒါလို့ရှိရင်ဘုံဘုံတို့ဒီစကားလေးကိုရှင်းနေတာအချင်းကတော်တော်များသွားနော်ယဟန်တို့ကိုကိုကိုမှီခိုးပြီးတော့နေကြကိုကိုကိုအာကိုပြီးတော့နေကြကိုအားလွဲလို့တခြားဘေရာကိုမှအာမကိုပဲနဲ့နေကြဥပြီးတော့ပြည့်ကြအောင်မလို့ထပ်ပြောတော့တရားကိုမှီခိုးပြီးတော့နေကြတရားကိုအာကိုပြီးတော့နေကြတရားကလွဲပြီးတော့တခြားဘေရာကိုမှအာမကိုပဲနဲ့နေကြအဲ့လိုပြောပြီးတဲ့နောက်မှာမြတ်စွာဘုရားဘာတိုက်တွန်းတော့အဲ့ဒီသဘောလေးကိုတကယ်နားလေရလားနော်တချို့နားလေချင်းမှလေမယ်နော်
ဟုတ်တယ်ဘဝမှာကိုကလွဲလို့သူတော်ကောင်းတရားလွဲလို့အသိဉာဏ်လွဲလို့ဘာမှအကူရမရှိဘူးဆိုတာကိုတကယ်နားလည်တဲ့လူရှိသလိုနားလဲခြင်းမလည်းလဲမယ်နော်တကယ်နားလည်ပြီးဟေ့ဆိုလို့ရှိရင်တဲ့ရှစ်ဆက်ပြီးတော့ဘာလုပ်ရမလဲမြတ်စွာဘုရားနီလန်းလေးပေးတယ်ဟုတ်တယ်ငါလွဲလို့ငါအတွက်အကူရမရှိဘူးငါလွဲလို့ဆိုတဲ့နေရာမှာလည်းတရားရှိတဲ့ငါမှအကူလို့ရမှာအင်းအဲ့လိုသဘောပေါက်ပြီဆိုရင်ရှစ်ဆက်ပြီးတော့ဆင်ခြင်မာတဲ့နော်ယောနိဥပပရိခိတ္တပါဘလို့ဆင်ခြင်ရမှာတော့နော်ကိဉ္ဇာတိကသောကပရိဒေဝဒုက္ခဒေါမနတုပါယတာကိဉ္ပါဟောတိကနော်သောကပရိဒေဝဒုက္ခဒေါမနတဥပါယတာကျိန်ဖန်များစွာကြားဘူးနေတဲ့စကားလုံးနေနော်သောကဆိုတာပါတော့စိုးရင်လားပရိဒေဝဆိုတာစိုးရင်လွန်လို့စိတ်တိုင်းမကြတာတွေလွန်လာလို့ငိုရတာဒုက္ခဆိုတာကိုယ်ဆင်းရဲတာဒေါမနတဆိုတာစိတ်ဆင်းရဲတာဥပါယတာဆိုတာအလွန်ကိုပင်ပန်းတာဟုတ်လားတရား၅မျိုးဘယ်သူမှမလိုချင်တဲ့မရချင်တဲ့မလိုချင်မရချင်တော့လည်းပဲခဏခဏတွေ့နေရတဲ့တရား၅မျိုးဟုတ်လားအဲ့ဒီတရား၅မျိုးဟာကိဉ္ဇာတိကဘာကြောင့်ဖြစ်လာတာလဲကိဉ္ပဟောတိကသူဟာဘယ်ဟာကိုအစပြုပြီးတော့ဖြစ်လာတာတုံးလို့စဉ်းစားရမေးတဲ့ကိုအာကိုရာသာဖြစ်တယ်တရားသာအာကိုရာသာဖြစ်တယ်လို့နားလည်ပြီးတဲ့နောက်မှာအဲ့ဒီလူဟာဘာဆက်စဉ်းစားမှာတော့သောကပရိဒေဝဒုက္ခဒေါမနတဥပါယတာဒီတရား၅မျိုးဟာဘာကြောင့်ဖြစ်တာတုံးလို့စဉ်းစားရမေးတဲ့ဆိုလိုတာကငါဘူးဘာဘူးလို့စိတ်တည်ဆင်းရဲနေရတာတုံးလို့စဉ်းစားရမေးတဲ့ဟုတ်လားအဲ့လိုစဉ်းစားတဲ့အခါမှာမြတ်စွာဘုရားစဉ်းစားခိုင်းပြီးတော့အဖြေကိုသူ့အတူပေးတယ်မြတ်စွာဘုရား။ဘာဖြစ်လို့တတ္တဝါတွေဟာနော်တောကပရိဒေဝဒုက္ခဒေါမနတဥပါယတတရားတွေဖြစ်နေရတာတော့အဲ့ဒါကိုမြတ်စွာဘုရားဘယ်လိုအကြောင်းပြတော့တောကပရိဒေဝဒုက္ခဒေါမနတဥပါယတတရားဖြစ်ခြင်းရဲ့အကြောင်းကိုကျယ်ကျယ်ပြန့်ပြန့်လေးဒီမှာပြောတယ်။ဣဒဘိက္ခွေအတုတ္တဝါပုထုဇဉ်တော်အရိယာနအရဒတဝေအရိယာဓမ္မတအာကောဝိတောအရိယာဓမ္မေအဝိနိတောယဟန်တို့ဟောဒီလောကကြီးမှာတချို့သောပုဂ္ဂိုလ်တွေဘယ်လိုပုဂ္ဂိုလ်တွေတော့အတုတ္တဘာပုထုဇဏောအတုတ္တဘာနော်မှန်ကန်တဲ့အကြောင်းအရာတရားဓမ္မနဲ့ပတ်သက်ပြီးတော့ဘာမှကြားဘူးနာဝမရှိဘူးပုထုဇဏောရာဂဒေါသမောဟကိလေသာတရားတွေကလည်းထူပြောတယ်ဟုတ်လားအရိယာနအရတ္တဝေအရိယဓမ္မတအကောပြီးတော့အရိယဓမ္မေဝိနိအဝိနိတောအရိယာတို့ကိုသူမဘူးမြင်ဘူးဘူးအရိယတရားကိုမလိမ္မာမကျွမ်းကျင်ဘူးအရိယာတရားနဲ့ပတ်သက်ပြီးတော့ तू ဘာမှသူ့စိတ်ထဲမှာသိထားတာနားလည်ထားတာမရှိဘူးတဲ့အဲ့ဒါကိုထပ်ပြီးတော့ပြောတယ်နော်တပ္ပရိတာနဲ့အရတ္တဝိတပ္ပရိတာဓမ္မတာအာကောပြီးတော့တပ္ပရိတာဓမ္မေအဝိနိတောအရိယာဆိုတာတော့ဖြူရှင်တာပေါ့တပ္ပရိတာဆိုတာသူတော်ကောင်းပေါ့နော်ဆိုလိုတာကသူတော်ကောင်းနေနဲ့အလံဝေးတယ်သူတော်ကောင်းတရားနဲ့လည်းအလံဝေးတယ်ဒီအမှန်တရားနဲ့ပတ်သက်ပြီးတော့ तू သိထားတာဘာမှမရှိဘူးအဲ့ဒါ तू ကဘယ်လိုထင်တော့ဆိုတော့ရူပံအတ္တတောတမနုပတ္တိဖောက်ပြန်တတ်တဲ့ရုပ်အစုကြီးကိုသူငါလို့ထင်တယ်တဲ့အဲ့ဒါကိုမြတ်စွာဘုရားဟောတာလေးကိုဘုန်းဘုရားချုပ်ပြီးတော့ပြောလိုက်မယ်သူခန္ဓာ၅ပါးလုံးကိုအဲ့လိုပြောတာနော်ခံစားမှုတွေကိုလည်းငါလို့ထင်တယ်နော်စိတ်ဆင်းရဲပြီဟေ့ဆိုရင်ဘယ်လိုထင်တော့အာငါတော့ဆင်းရဲတယ်ကွာစိတ်ချမ်းသာပြီဆိုရင်လည်းငါချမ်းသာတယ်လို့ပဲထင်တယ်နော်ချမ်းသာတာလေးကြီးကွက်ပြီးတော့မမြင်တတ်ဘူးဆင်းရဲတာလေးကြီးရဲ့ဆင်းရဲတက်တက်ကလေးကွက်ပြီးတော့မမြင်တတ်ဘူးဆင်းရဲတာကြီးကိုငါလို့လှုပ်လိုက်ရချမ်းသာတာကြီးကိုလည်းငါလို့လှုပ်ပြစ်တယ်ငါအမှားသားကောင်းတယ်ငါတိတယ်ငါနားလေတယ်ဒါတင်ညာကိုငါလို့ထင်တာပေါ့ဟုတ်လားငါစိတ်လာမဆန်းတဲ့ငါအချိန်ပြေးပြန်တုံ့ပြန်ပလိုက်မယ်အင်းဒါတင်ခါရကိုငါလို့ထင်တာပေါ့ဒီသဘောလေးတွေဟုတ်လားအဲ့ဒါမြတ်စွာဘုရားကခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့ဒီပုဂ္ဂိုလ်ဟာဘာမှမှန်မှန်ကန်ကန်တိတာမြင်တာမရှိတဲ့အတွက်ကြောင့် तू ဘယ်လိုထင်တာတော့ငါလို့ထင်တဲ့ပုဂ္ဂိုလ်တ attva လို့ထင်တယ်တဲ့အဲ့ဒါလို့ထင်တဲ့အခါကျတော့တတ္တတရူပံဝိရိနာမတိအညထာသဟောတိတဲ့သူငါလို့ဆွဲလက်မှတ်တင်ထားတဲ့အဲ့ဒီအရာဟာတမျိုးတမျိုးပြောင်းလဲသွားတယ်ဖောက်ပြန်သွားတယ်တခုခုဖြစ်သွားတယ်ပေါ့အဲ့လိုတခုခုဖြစ်တဲ့အခါမှာတတ္တရူပဝိရိနာမညထာဘာဝဥပ္ပိစံတိသောကပရိဒေဝဒုက္ခဒေါမနတုပါယတာနော်သူမျက်နှာဆွဲလန်းထားတဲ့သူငါလို့ထင်တဲ့အရာပျက်စီးပြီးတစုံတရာဖြစ်ပြီးဆိုတာနဲ့သူဘာဖြစ်ပြီးတော့စိုးရင်ရပြီးငိုကြွေးရပြီးကိုရှင်ရဲ့မှုစီရှင်ရဲ့မှုပြင်းစွာပင်ပန်းမှုတွေဖြစ်ရပြီတဲ့ဟောဘာကြောင့်ဆင်းရဲတာလဲဆိုတဲ့အကြောင်းတရားကိုမြတ်စွာဘုရားကိုယ်တိုင်ရှာပြတာနော်နော်ခန္ဓာ၅ပါးကိုဘာလို့ထင်လို့တော့ငါလို့ထင်လို့တဲ့သောသောတက္ကာဒိဋ္ဌိကနှိမ့်ဆက်တာပဲတကယ်ကဟုတ်လားဒါကြောင့်ပစ္စုပန်ဘာကြောင့်ဆင်းရဲနေတာတုံးဆိုတာအဓိကအဲ့ဒါပဲအဲ့ဒါလေးကိုလက်တွေ့အသုံးချကြည့်ရမယ်ငါလို့ထင်နေရင်ဆင်းရဲတယ်ဆိုရင်ငါလို့မထင်ဘူးဆိုရင်မဆင်းရဲဘူးပေါ့အဲ့ဒါငါလို့မထင်အောင်ဘုန်းဘုန်းတို့ဘယ်လိုလုပ်မလို့ကိုငါလို့ထင်နေတာကဘာကြီးအပေါ်မှာငါလို့ထင်နေတာတော့
ရှုံးနံရဲ့ပေါ်မှာငါတို့ထင်နေတာနော်ရှုံးနံရဲ့ပေါ်မှာငါတို့ထင်တဲ့အထင်နေသွားအောင်အပြော့သွားအောင်ဆိုလို့ရှိရင်ဘာလို့ရမှာမဆိုရှုံးနံကိုရုံနံလို့တဲ့တဲ့မြင်အောင်ကြည့်နေဖို့ပဲရှိအခုယောဂီတို့လုပ်နေတာအဲ့ဒါပဲထိတာလေးကဒါလက်စက်ဒါလိုက်ပြီးတော့တည်နေငါမရှိဘူးဆိုတဲ့အဖြစ်ကတက်တက်ကွယ်ကွယ်ကိုညာလိုလိုနေနေရှင်းလာလိမ့်မယ်လင်းလာလိမ့်မယ် ဒါပေမဲ့တန်တရားနဲ့ချီပြီးတော့အထက်ထပ်ပေးချမ်းလာခဲ့တဲ့ဒီအညစ်ကြီးဟာလွယ်လွယ်နဲ့ပြောင်းသွားလိမ့်မယ်လို့ဆိုလိုတာတော့မဟုတ်ဘူးဟုတ်လားဒါပေမဲ့အဲ့လိုမှမလုပ်ဘူးဆိုလို့ရှိရင်တော့ပို့ပို့ပို့ပြီးတော့ဒီအညစ်ကြီးဟာဘလို့လာမလို့ထထထထပြီးတော့လာတော့မှလက်နီးစုပ်ကြီးလိုဖြစ်သွားရင်တော့ပြောင်းအောင်လျှော်ဖို့တော်တော်ခက်သွားမှာနော်ဟုတ်လားဒါကြောင့်မလို့ဒီဖြစ်နေတဲ့သဘာဝ
nale mushi la lele. Yuna ye boma atemani de dita kaya deity at the fibine. Apio dwali lipsita. Yu dia ji pe mamma puno. Hola, yes, we have low down horn, shoot it than adima. At that deity go pe no yuil. No, so there's a lonely donor. No, so babshino. Mima, she di so any day. Oma. Hola, did the boma she did you see leo, tole adam you, pele adam you, lure kisa, mahofu. Yidema papinero, a mere so any day. Did the bow bura no? Could he mamma so abiaga? Qua canangaba will malu tenide. Eddie canangaba as you with his only apsi be sudane, say abid. Losing apsi ya no? Bishopan Baja, see any da donlo, a dika, see a jang diago, shachi de kama, pago tuyado, bagaya de ti would do yare. And I womb, yes, abiaga. No, boba dabo dre, ni e dabo dre. Chana dwabo dre, nilan tapito, beta, upai, babio taro. Rubana dewa bakery, and Lisa da widowa. We bring nama, we daga nidora. What we see what do my edad is a taban do banis and doka, we bring nama, we bring nama taman, di iwamidan yetabudan, tama binaya patato. Yanore. Mamie di dalem shedo, jo a su, oh. Tia popiane yari, kimpia chong yin toare yari, lo miang chi like it. Di yok sora paro, mara piora, nura jana, pura ira, loda juira. Sine ti lu yana, no? Edi the bore idea, chi chi la. De the bore did kure da da ye dini de jenny resura, machine. Not the kubi, not the kubi jenny. Guada niwe dualu, tu machilo, jenny da nani hashim, tuano jenny resa machine. Quago Badwin in the Quago Blue Jan in the Dora Poma, Dabi and Nauta de Mu, Nauta de Mu, Nauta de Mu, Arab Shinida. Hold a mola. Eddie Ninem Shinida, no? A chay may you know, Balonido. She be beyond the she be beyond the dip shinida, but almost yet in Narizora. Machine would have done the asset ladies or at a lane in Abe. Hola. Eddie Joe Nisam Shinida Yoko. Taya Popian at the Bojibe, Kendore, Piadore, Chokdore, Nyendore, Nyenesora, Bin Yendore, the Bo Pura Mugno. Machine at the bow, Yora. Not either the Wali and Pilla and Machido. Not at the Wali Tapshi de Machido Biamu, Machida never Papiado, BB Dore. Eddie the bow, Miene Kama, the Tubulunari don't so. Bobby see what my Edad is at Tabandupa. Oh, a coup ship she needed, show the Bawadale, Piopia Piopia Dori Ramamupe, Naguam Shiket, you the Bawadale, Dilu Piopia Piopia Dora Velo, Naguam Shiket, you a coup she de you, show alone at Tabandupa. Show man the mia, a colon barnsula. And they send Doka, Woody Nama Damandi, the Mamiere, Macaune, Paulo Pobian, Pitta de, the Bawari Velo, Iwamida, Yetabuda, the Mamia Padado. And I go to Mamma Ganga, Hodi, Dai, Mandi, Dai, Mie like de, Ti like de, a little delay de Kajapa Pido. Ye Doka Bridi, what Doka Domina Dubaya, that de Behi and D. So do I joke at Doka Bridi, what Doka Domina Ubaya, that de Azu, Namu, to the Kare baby that Pito. Now the pump of she on paid a Beijing or Sulu Ramaho. That the thing up behind the corner, the thing up behind Sulaga. Pay there a jolly she look. Pay like the devil. So Yamazo, I need eh, Jackly collected. Thou shalt I da, my fiddle. Piota, Balu Piotta. Jack catching to you though a jong young Piotta. Jackly out chara and a canary of your Ilayo. Come yellow, Judy. No, no, see him with Dogario, pay this or edit the ball of where she ran, no? Nenelip mamma lim yin lai do, doga lia nying doa bia yo.
นะกว่ากูไม่มีโยนี่เลยดอกขนาดนี้ดอกดุยมาดิมีมาดิอัลลอฮ์มูลาเบียนดอกสู้ยิงยาเบียนโยทีโลตัวละเอาละดอกตัวกับรีดีว่ากูตู้เป็นรูปเปล่าดอกแต่เดี๋ยงับบ้านอาบเช่นเปล่าเปล่าเสียจะเอาลิฟชินี่เรื่องที่มาเปล่าเลยเดกูมาลูดอกกูในสาวมันมีโนบุสุราเนี่ยเปลี่ยนบีดอกบูญาลองยาเบียนเชื่อใจทุยยาเบียนโยทีลูกเสียตัวละอะไรไม่ชอบเปล่าอะไรกูเปล่าละเนาะเชื่ออาลุงอะไม่มีบุมาเก่าในเดียพอเลยพอเปลี่ยนพี่เด็ดเดียเดียลูกตีไล่ด่าเนี่ยตกับรีดีว่าตูเปวิดาพิจารณาเองเด็ดตีดันบ้านนั้นนับปริดดัดดีอับปริดดัดนั้นทุกขังวิเรดีดีสิ่งลงรีดีว่าผมว่ายังต้องพูดจานะนิสาวมีลูตกับรีดีว่าดูข้าดมนาตาเดียวเปไลเดชิมาตุตันเดามาต้องตามมุ่งยิงตัวเองเด็ดสับพักการน้ำเลยผมว่ากูเลยไปกูน้ำเลยละเลยมาพี่ส่งเราตีบ่าวนะตีดันบ้านนั้นนับปริดดัดดีนะตกับรีดีว่าสิ่งใดใดกูสิ่งใดใดเปรย์ไล่เด็กขาดจ่อตุสิเทมาปะเลยดูต้องตามมือมิชิวต้องตามมือยิงตัวเนี่ยดอกที่เบียบาร์ดูจุดดูต้องตานี่เรศุระสิเทมาสิ่งใดแต่ว่าปูเรศบริดีสิสิเนลูต้องตานี่ฮะล่ะผมว่าไม่รู้น้าอะไรเลยเดี๋ยวสุดละทุกอย่างมาดูจุดดูมาไม่อิมตาลีพิเศษเดชจุดดูว่าต้องตาเลยบาต้องตาเนาะทายาเลยไม่เปล่าผู้นักว่าเขาเนี่ยเชนี่ลีกูพี่นี่ยากจริงละตัวบอลาผมเบียวละเส้นไม่ยีราสีลาเรข้ามาเส้นยีราผมมโนว่าต้องได้เด็กเลวเส้นไม่ยีราบ้ามันไม่ชิบุส่วนผมมโนพาวต้องได้มาเลยเส้นไม่ยีราบ้ามันมันไม่ชิบาวส่วนยีนี่บีเลตัวนะดาวสุลูดานเนตูเรลูผมมโนสิเทมาลูตุยมีราวเปียวละเอาละตอกับรีเดว่าเปรย์ไลเดข้ามาตุสิเทมาต้องได้ละไม่ชิบุเลยต้องได้มันไม่ชิเดข้าอภิเดตันตุขังวิเรติอริบุกเชนตานี่อะไรพลียาจีน่าบลูพี่เนาะก้าวมาสุดาไม่ชิวไม่ชิวอะไรจะมาว่าเชื่อเด้อฉันน่าเรียลูกพี่ว่าเนาะมาก้าวน่าเรียลูกเพลย์ไลเดียข้ามาต้องดามุ่งยิงเนี่ยต้องดามุ่งไม่ชิวเด้อด้วยไม่ชิวเด้อด้วยจากอะไรที่มาฉันน่าตัวเรียลูกพี่อ่ะลูกฮอร์ละแล้วกูก็น่าเลี้ยงลูกเอาล่ะพมอดกูเส้นน้ำมีเด็ดเรากูเส้นน้ำเด็ดเรากลีบไปกูว่าเล็บจ้อนไหนน่าเลยเอาล่ะที่หายที่เบียชิเสตัวเดียมยาจีชีกงเลชีนี่ไหมเนาะนะที่ดามบ้านน่ะปริดดัดดีอับปริดดัดนั่นทุกข์ขังวิเรดีเราต้องดามุ่งยิ่งในการดิลูชันนั่นเองดูข้าววิหารีเบกูเดรียงงานในบูดอดีโฮเซดีเดฮอดีสกุลนี่ล่ะเนาะลูชันยันตาล่ะนี่นี่เรียกปู่กูเดรียงงานในบูดอดีเนาะแต่ขณะมันยิ่งอีเรียกปู่กูลงอาสูเลยเนาะพยองเลยพยองเลยตัวนี่เลยนิสานี่มีอะไรเดอ๋อขณะหามาหูดอคุณติดเช็ดเดพามาเจ็ดดีนี่ทำหูป่าละสิกูรีสิกูรีเล็บยันจีเนาะสิกูรีนิสานี่เลยจี้ยามาหูละดูดีเหรอเลยจี้ยามาสิไม่ช้านาอุสุไม่ช้านาเราไปเตะเตะจีจีไรยันต์ตัดตัวละตัวน้องเช่นตัวสิเสียลูเสียละเดี๋ยวสิเสียละงาเสียเดี๋ยวลูเทนลูเสียละเดี๋ยวน้องหาบูสูเลยเอาละแต่พอบอกละผมบอกละแต่กูว่าจีเดียข้าจะดูดูยี่เปียงเลยตัวบ่เนาะไม่ชีโร่เลยแต่พอน้องถ้าติดพี่ละเดี๋ยวพอมีเนี่ยข้ามาแบบพี่ดูตัวกับรีดีวันยิ่งเนี่ยตัวกับรีดีวันยิ่งมันต้องด่ามันต้องด่าเองฉันน่ะเลยลูกฉันยังด่าได้เลยนะขนาดนี่เรียบบุกูบาร์เดอร์ตัวเองงานในบูดอดีตัวเองงานยิ่งอีเรียบบุกูลงอาสูเลยเมียสวาพยาถ้าอดีตบาตัวใดยันได้ช่วยเนาะเปลี่ยนวิธีพงพิโยนะตากายได้ที่กูเปย์บุพายังยี่จีตรงลูลูพิโยอะไรรู้ปุ๊บมาดีกาลีชาดาราสีเดนลีชาดาราปลูชาดาราพิสูบามาเลสเนียสีเดปูลังสีเดเดจังเดียพิสูดังเดียมาเลเบเส้นเยื่อสีเดียปูหลงสีเดียเดจังเดียเป็นพิเศษคือถ้าพิสูบามาเส้นเยื่อเดียสุดาวทีนั้นเราติดพิยาบีเราพูดนุพิโอจีนะพัดดูดันเนอะอันใดพัดดูดันเนี่ยเอาละอันนี้เราส่วนใหญ่พูดนุนะที่พิสูบามาเส้นเยื่อเดียจังอุพิโอเนี่ยมันเราถ้าปูบีเราอาศิตานักุลาบีดูตัวดันเราเสบีเรามาตาจีเอาละนักุลาบีดูตัวดันเลยเบจ้าบุนาวาลมยาจานะเป็นสกาเลวมีมันมีโอเออกูด่านาโดเลยเว้ยใช่มันอาบาซินเน่สุดละแล้วนักกูลาปีดูเขาเกิดอ่ะทารีโอพงดูพยานปีดูลงเขาเนี่ยด้วยจังอายุพิจิเมนลงตัวจิเมเขาละข้าวบ้ามามีสวาพยาเบิกาใจเนี่ยตุ๊ดูมาราคีรามิวมามีสวาพยาเรียนตรงนี้เนี่ยแล้วนักกูลาปีดานักกูลามาดานักพยาวตาลูชิจานเนี่ยนักปูนายิสินีมาวนาชีแต่ก็จีลาบาบีแต่เชื่อใจเจ้ากู้ใจเฉยๆปะแต่ก็ยี่อันนี้เราต้องค่อยๆเนี่ยมีสวาพยาชีอาเจ้าหน้าคุยเอาละเนี่ยเจ้าลาบีเรามีสวาพยาอุบาบีเอาลงเสียมีสวาพยาเนี่ยแต่พี่รู้ว่าอูเมบาบีเนี่ยเฉยจีบาบีแต่จีบาบีเฉยตัวมาบ้านเอาส่งเฉยกูยาวหนีบาบี
နာကျင်သောကိုရှိနေပါလေနာတာမှခဏနာတာမှအမြဲနာနေတာလေနော်ခဏကိုကြီးကတနေ့ကြတော့အမြဲနာတဲ့အနေထားကိုရောက်မှာနော်သိခြင်းလားဆိုတော့လည်းမသိခြင်းဘူးသိရတော့ကောင်းမသိရတော့ကောင်းလားဆိုတော့လည်းမကောင်းဘူးသိရတာကောင်းလားဆိုတော့လည်းမကောင်းဘူးကောင်းတာရွေးစရာမပါဘူးဟုတ်လားကောင်းတာရွေးစရာမပါဘူးနော်အဲ့တော့မပြတ်နာကျင်နေတယ်နာတာတောင်သူအမြဲတမ်းနာနေတယ်လို့ပြောတာအဲ့တော့မြတ်စွာဘုရားကိုပဲဖြစ်ဖြစ်စိတ်နှလုံးကိုနော်ဟိုကြည်နူးမှုဖြစ်စေတဲ့ယဟန်တန်ဃာတွေကိုပဲဖြစ်ဖြစ်သူခဏခဏဖူးနိုင်မြင်နိုင်မှာမဟုတ်ဘူးတဲ့ဒါကြောင့်မလို့တွေ့တုံးကြုံတုံးလေးမှာသူ့ကိုအရှိလေးမြင့်အကျိုးရှိနေမဲ့တရားစကားမျိုးကိုပြောပါဟောပါလို့လွတ်တောင်းတာနော်သူပြောတာလေးကအလွန်ရည်သည်နည်းစရာကောင်းတယ်ဟုတ်လားမြတ်စွာဘုရားကိုခဏခဏတွေ့ဖို့ဆိုတာမဖြစ်နိုင်တော့ဘူးနောက်တွေ့ချိန်မှာလည်းတွေ့ရမယ်ဟုတ်လားအခုလည်းပဲနောင်တွေ့ခြင်းမှတွေ့ရမှာပါဒါကြောင့်မလို့တွေ့တုံးလေးမှာနော်ဒီကရတ္တံဟိတာယဒုက္ခာယနော်အကြာကြီးအကျိုးရှိသေးမယ်ချမ်းသာသေးမယ်အကြောင်းကိုပြောပါပြောအခုလောလောဆယ်အဆင်ပြေုံလေးမပြောပါနဲ့ပေါ့နော်အဲ့လိုပြောတဲ့အခါမြတ်စွာဘုရားဧဝမေတံဂဟပတိဧဝမေတံဂဟပတိအတုရောဟာယံဂဟပတိကာယောအန္တဘူတောပရိယောနတ်တောတခါကြီးတဲ့ခန္ဓာကိုယ်ကြီးဆိုတာတခါကြီးပြောတဲ့အတိုင်းအမှန်ပဲပေါ့အတုရောဟာယံဂဟပတိကာယောအန္တဘူတောပရိယောနတ်တောခန္ဓာကိုယ်ကြီးရဲ့သဘာဝကိုသုံးမျိုးမြတ်စွာဘုရားပြောတယ်ခန္ဓာကိုယ်ကြီးဆိုတာအားတဲ့အတုရအမြဲတမ်းနာနေတယ်အန္တဘူတောတဲ့ဥတလုံးလိုပဲတဲ့ကွဲလှဲတယ်ပြက်လွယ်တယ်ဟုတ်လားဟိုလိုက်လျောညီတွေတိဆောက်ထားတာမဟုတ်ဘူးနော်ကြက်ပေါင်လေးလို့ဆိုရင်တော့ဥကဘယ်ကွဲလွယ်မလို့ပြုတ်ကြလဲခုံးတက်လာပေါ့နော်အခုကတော့ तू ကမာမာလေးလှုပ်တာဆိုဂွက်ဆိုတာနဲ့မဖြစ်ပြီတော့ကိုယ်ရေနာအန္တဘူတော်ပြီးတော့ဗလာတော်ပရိယောနတ်တော်တဲ့အလွန်ပါလွာတဲ့အည်လေးနဲ့အုပ်ထားတာတဲ့နင်းနေလောက်လေးထိခတ်လိုက်တာနဲ့သွေးထွက်လာပြီနော်ဒုက္ခပေးနိုင်တာပေါ့အဲ့လိုမျိုးမြတ်စွာဘုရားအမိန့်ရှိပြီးတော့ယောဟိဂဟပတိဣမံကာယံပရိဟန္တောမောဒံပိအာရောက်ကြံပရိဇာနေယကိမေညတရဘာလာတခါကြီးတဲ့ဒီလိုမကောင်းတဲ့ခန္ဓာကိုယ်ကြီးမျိုးနဲ့နေနေရတာကိုပဲနားမလည်နိုင်မှုတွေလွှမ်းမိုးပြီးတော့ကိုယ့်ကိုယ်ကိုတခဏမြကောင်းတယ်လို့မြန်ဝန်ခံခဲ့မယ်ဆိုရင်ဒီလူဟာမိုက်မဲခြင်းကလွယ်လို့တခြားအကြောင်းမရှိဘူးတဲ့နော်ကိုယ့်ခန္ဓာကိုယ်ကြီးရဲ့အကြောင်းကိုကိုယ်မသိတာကိုမိုက်တယ်လို့သုံးတာနော်ဆိုသွမ်းနေတာကိုအဓိကရည်ရွယ်တာမဟုတ်ဘူးမိုက်တယ်ဆိုတာကအတူတူနေပြီးတော့မှန်မှန်ကန်ကန်မသိတာဟုတ်လားအဲ့ဒါလိုမြတ်စွာဘုရားအမိန့်ရှိပြီးတော့အလွန်နမဲကြီးတဲ့စကားအဲ့ဒီမှာပြောတာနော်တတ္တမတိဟတေဂဟပတိအေဝံသိခိတ္တပံဒါကြောင့်မလို့အခုငါပြောသလိုသင်ကျင့်ရမယ်အတုရကာယတမေတ္တောစိတ်တံနာတုတံဘောဓိတိနော်နာကျင်သောကိုရှိရတန်လန်းနဲ့ငါစိတ်ဟာမနာကျင်စရာဘူးလို့အဲ့လိုကျင့်ရမယ်တဲ့ခန္ဓာကိုယ်ကြီးကတော့သူအမြဲနာနေတာမနာဘူးဆိုတာမရှိဘူးမတိဘူးတိတယ်ပဲရှိတာမနာဘူးနာတယ်ဆိုတာကွဲနေတာမရှိဘူးအမြဲနာနာတာနဲတာနဲ့များတာကွာမယ်ကြီးတာနဲ့သေးတာနဲ့ကွာမယ်ပြင်းထန်တာနဲ့နှုတ်ညံ့တာကွာမယ်ပေါ့နာတော့နာနေတယ်ဟုတ်လားဒုက္ခလက္ခဏာကိုပေါ်လွင်သိခြင်းနဲ့ဆိုရင်မလှုပ်ဖဲနဲ့နေကြည့်ဒီလှုပ်လှုပ်နေတဲ့ဣရိယာပုဒ်ကဒုက္ခကို तू ကဖုံးလွှမ်းထားတာမမြင်အောင်လို့ဟိုတော့နည်းနည်းလောက်အဆင်မပြေဘူးကြာကြာအဆင်မပြေတာကိုမခံဘူးစိတ်ကအဆင်မပြေဘူးဟေ့လို့အချက်ပြလိုက်တာနဲ့တခါတည်းပြင်ပြီးသွားပြီဒါမှမဟုတ်ခန္ဓာကိုယ်ကမကောင်းဘူးဆိုတဲ့သဘာဝမထင်ရှားတာပေါ့ဟုတ်လားငြိမ်းနေလို့မရတဲ့ခန္ဓာကိုယ်ကြီးပေါ့နော်အဲ့လိုမျက်စွာပြတခါကြီးခန္ဓာကိုယ်နာရက်နဲ့စိတ်မနာအောင်သင်အဲ့လိုလေ့ကျင့်ရမယ်လို့အဲ့လိုလေးပြောလိုက်တယ်အဲ့လောက်ပြောလိုက်တာနဲ့ तू ကသဘောတည်းပေါက်နေပြီနော် तू တိုင်းတာနဲ့ तू ပေါ့နော်အဲ့သဘောပေါက်တော့စိတ်တွေလည်းကြည်လင်ပြီးတော့မြတ်စွာဘုရားသူ့ကိုတရားကြီးအေးတိုက်ကြွေးလိုက်တာကောင်းလိုက်တာဆိုပြီးတော့မြတ်စွာဘုရားရှ िख ုဥချပြီးတော့ तू ပြန်လာတယ်သူ့မှာရှင်သာရိပုတ္တရာကိုကြည်ညိုရင်းစဲရှိတယ် तू ကအဲ့ဒါနဲ့ရှင်သာရိပုတ္တရာစီဝင်တယ်ဝိနောရှင်သာရိပုတ္တရာလည်းရိပ်မိတယ်တခါကြီးကြည်ရတော့တော်တော်ကိုကြည်ရင်လည်းဖြစ်လာတယ်။ဧကန္နမြတ်စွာဘုရားကတရားရည်ကိုတင့်ကိုနော်တိုက်လိုက်ပုံရတယ်။တရားရည်သွန်းလောင်းလိုက်ပုံရတယ်။အဲ့တော့ဟုတ်တာပေါ့ဘုရား။တပည့်တော်ဘယ်တရားရည်မတောက်ခဲ့ရပဲရှိမလို့တကယ်တောက်ခဲ့ရတာ။ပြောပါဦးမြတ်စွာဘုရားတင့်ကိုဘလို့တရားစကားတွေများခေါ်လိုက်တာတော့အဲ့သူအစအဆုံးပြန်ပြောတယ်။အဲ့လိုပြောတဲ့အခါကျတော့ရှင်သာရိပုတ္တရာကဖုံဖုံထင်ပါလေပြုံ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 ကြည်ပြီးတော့ပြောမယ်ထင်ပါလေဟုတ်လား။သူတို့ချင်းကဆက်ဆံရေးကအလွန်ကောင်းတာ။တခါကြီးအဲ့လိုဆိုလို့ရှိရင်ယေရှုဘုရားကိုနာတော်လည်းပဲစိတ်မနာအောင်နေရမယ်လို့ဟောတယ်။အဲ့တင့်မမေးခဲ့ဘူးလားတဲ့ယေရှုဘုရားဘယ်လိုလူမျိုးဟာကိုလဲနာတယ်စိတ်လဲနာတယ်ပုံကူမျိုးလဲ။နော်ဘ
บลูลูมิวหากูดานาบีโดสิมนาเรลูมิวเลยสุลูดาบาโดกูดานาสิมนาจีเนสุนสิมนาบลูเจียมาเรลูมันไม่เกี่ยวละอธิการตัวเจ้าก็เอ๋ลาเป็นเนาะทัวร์ดูพิโอบีโดพิยันลาตะเกมีอะมาหาดูมันไม่เกี่ยวไอ้เจ้าตัวมาตุช่วยเจ้ากูตุตีเลยอดอเชียนพิยาเดี๋ยวดีลูลีเนเดจ้าวยาดีกูตีบุเชียนพิยาดีกูดีบุลาเกล่ะบ่แต่เจ้ามันดูเชียนพิยาไปพิโอบาบ่ กูนาบีโดสิมนาบลูเนียมาโรเอริมาชินดาดิบูดะกะเนาะบลูลูมิวหากูเลนนาเรสิเลนนาเรลูมิวเลยบลูลูมิวหากูดานาบีโดสิมนาเรลูมิวเลยเอริมาเลสโซโซกามิสวาพิยาตอกาบิดิบาบาจังพิเศษเลยจังชาใครเนี่ยอะไรดิบาตอดามะเนาะเยาวีเรนาเดียนเดนคาราเวียนโลสุดเลยที่เยาวันตบาวะบ้องสุขนางอาวัยปอมะ งาลุตูลุปกุตัดดวาลุเทมามุมีมามุตะกายาดีที่ชีนี่เดปกุวะพะลุมโรตูมีนูดาเรียบเยสิวิสุรานะเสียยาลิเมอ๋อทีมาเลเวชินดาริปุระไอเดงฮอเลนะขณะงาบาวุปกุตัดดวาลุเทเนงาลุตูลุเทเนช่วยทีลุฮะเอจาวเสียยาลิเมเรทำไมตูเบียวนาเรียบเตมิวโอมาตาเสียลิตคูปาเลปาตุยาลงโสดีมาเลฮารูบะมามารูบันดิปิยุทธายิฮอดี เราอยู่ดีอะไรบ่มาเนาะทางอาเบทางอาอุสาเบสุดเลยเนาะโอ้ถ้าจวดต้องเจอเนี่ยสิจีเนี่ยเนรามยาเลยเด็กข้าสามุวิรณาเอ๋บ่มาเลยเป็นสิ่งเสียสิวิสุยเลยทางอาเบทางอาอุสาเบชั้นอาวิสุยเลยทางอาเบทางอาอุสาเบงาลุเทนะขาเทมะงาอุสาลุเทนะขาเทมะเด็กข้าเลี้ยงพ่อหนูอ่ะเส้นบีเนี่ยงาบัวเลียตุ้มยาบัวเนี่ยสายโนโตดีเลย ไอ้เจ้าดองงาลุเทน่ามาเหรอลุเทน่าดองงาอุสาลุเทน่าเนาะเขาเดาไม่ละมาละเอ็ดลุมยุงงางาอุสาสุดเลยฮันรูบะมามารูบะที่ท่าเจ้าต้องจำมุจีเนนนี่เลยเขาละเอ็ดลุนี่เมื่อสุดเลยเชนตุบาบเชมาโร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 เอ็ดลุนี่เมื่อสุดเลยเชนตุบาบ
ตอนนี้ยามาเลยดูนิสัยมาเนาะคุณพิสูจน์มาเนี่ยเสียดายสุดาลีก็ต้องเรียนให้บุพเพมุ่งชี้กันไปแล้วเปล่าล่ะแล้วดีที่ตอนนี้เรียกพมุนว่าบ่าวบุบีเราเส้นเส้นเลยเนี่ยมีอันตัวบุพเพอเนี่ยแล้วแต่กายาดีที่บีกูมีอันลูกเส้นเส้นเลยเนี่ยเปล่าเนี่ยนะบ้าจังแต่กายาดีที่กูเปียชาเรื่องกูยี่จีตรงโลกลูกเปล่าอะไรลูกไม่เปียสูบมาเลยดูนิสัยเนี่ยตบ่าวตอนนี้ยามาเลยดูนิสัยมาเนาะคุณพิสูจน์มาเนี่ยเสียดายสุดาลีก็ต้องเรีย
Tan dia mah belum ni sedaro, belum ni sedaro. Tu si ni lo si, abai lebo ni, punu ye bawah, darai ji sedo ni dia. Tu pesa ni mesu lo si, abai lebo ni punu dia tuha siap jatuh abi. Abai lebo ni yau cie ye dika cang dia abe. Suja baju, toda bahan pokok mah, loba si dia, toda si dia. Na wida ka cang maji. Nah inang tamu ibu anak, kalau ini mihai mui dah le, siwa ini lalu deh, dah lupa doa dari si, tu mili terong ngur deh, mihai si lah. Tapi tu beja deh aja, masih. Tu ye lupa doa aga, tu go beca nain di eti, tu go mana siapa nain go. Pongso tu ye lupa doa aga, tak ada eti mah bahu. Lujeno lujene, dah me tak ada eti mah bahu. No lupa mah tak ada eti, pada lupa ne tak ada eti mah pada lupa go, kue biro miamu lor deh. Hau lah. Loba orang alam betina, doa orang alam betina, ni tu no aduh liru, nali apa no? Si dua yang ngasih dua leh cuman, elah si dua abjad si dah, temu ngalu betina abjad si dah, temu pebjad kadang boji ni melu biolu jalan. Eh, macam mana itu dah ngalu betina no? Kau nak cuman biol ni ne? Haula, eli loe ni u pemuda palu palu lo, pebo lo ne? Haula, ada be yang apa pemuda, dekai dikah ni sen ni dah dong sura u, dia kan u miao cide po lo lah. Hola, dah mula pemandu. Adik kah, atna dia ama. Tusi ni dia tujuan pemandu dia tu ya. Si macam le macam ni ni ya lah, betul ke orang? Dia macam jauh deh sura le tusi ni lo, adik kah jauh ni ya lah. Belum sih bu sura sih, bapak macam lo. Naga iya, lama si iya. Jomnya ni buat jauh sih aja, sih. Jauh itu, mian jauh ni deh. Jadi nato teh mah, adik jauh apa le mula. Tahawat dah, dah nato mera ya dia tu dah mah. Tak gaya dekati, wisi kisi densa, tiada benda wabi, rati kensi.
สุดว่าไปจะวิปัสสนาสาบิธานานิอปปปะกาโดอิรันปิตังเกระเรนะปนิดาอิเดนะติเสนะตุวิธีหอดูนะตาหัวตาธาตุนาตามรายะเตียดูธรรมะจะฮิดาบุตรนะโอ้ตอนนั้นเป็นเมียนผู้ยังกูชาลาเนตเดียร์ยันเนตเทเตียตุมิโยกูพารุโดตะขาเร่เปรย์ไลเดเดตาหัวตาธาตุนาตามรายะเตียดูธรรมะจะฮิดาบุตรเตียตุมิโยเปรย์ไลเดพารุตะกายะดีทีวิสิกิสิเดนสัตติลับดังวาบีจะได้ที่เก่งสิ นั่นแต่กายดีที่เย่วิสิกิสาโซเร่โยมาตันเดียเย่นั่นตีลาบดาปรามาตาตันโยเซนลุโซเร่เอาล่ะแม้กินเสบ้าล้วยลุติชาลิจีเนเน่ที่เกษมันเนี่ยเช่นเราชาลิเมลุมโยโกเนี่ยนะนั่นสาเรียบอยู่เราคุยเจนนัวเจนเนี่ยในบางวันชาลิเมลุเทน่าโซเร่เนเน่เลดุยบัวมาคุยเพียงนัวเพียงเนี่ยเจนเนี่ยโซเร่เรียชาวาเนี่ยตะเคียกเอาล่ะเราดาวมาจีโซเปียยะตบ้าวจ้าจ้าบอยละ แม้กินเสบ้าล้วยลุติปันเดียริยาล้วยลุเจนเนสิลิเจนเนเนสิมันเนนิบันเชนเอาอย่าลืมเมลุเทนซานีละนั่นอะไรลูกหามิวไม่ใช่หรอกพอถ้าดูแม้กินเสบ้าเจนเนดูข้างยิ่งยังโอ้ตุเด็กเกี่ยวเขวี่เด็กเกี่ยวตีเกี่ยวบีบ้ามาดีบีเจนเนเนสิมันเนเชนเอาอย่าลืมเมลุตุเทนเดียจังโก้ไม่ใช่หรอกพอหนูบูรุเจนเนจ้าเราเอลูมะฮู้กว่าแม้กินเสบ้าเนนิบันอย่าเอาลูกมาทาบูดีเรียกข้าจ้าเราแม้กินเสบ้าเยบอมายงจีมัว ใครใครมามาไม่ชิวอ่ะเดี๋ยวดิบิฮารีโอหัวโลอาคอนนูนูดีฮาโลยาคอนนูนูลาลาเนาะสิกาสิกาเอาล่ะทำกูว่ากูใครมีตัวบาลูพูดรู้ที่ที่ยาวๆไปไปในในพี่เอาจูซาทามเอาล่ะตอนนั้นพี่ด่าเนี่ยเดี๋ยวเนี่ยเดี๋ยวตัวมีอยู่ไปไล่เดไปไล่เดข้าจะรับพี่ดูสุดหัวไปสาวิบะมุโตซาซาบิธานันนี่อับบะกาดู สุดหัวไปเฮียสาวิบะมุโตเบลีบ้ากันเลยเกินรถตัวบีเบียดูเนี่ยไม่ใช่เนาะเราดิฉันดิบลูเวสเซียนี่นี่อะไรทุกข์ที่สามโหกูพูดดูดิฉันดิบลูเวสเซียนี่ทางกิจสามบุพุลุลุลุไม่เอากูว่าสิการเทนลู่อาเทนเนียเทนุนังอารุเนบามใช่บุลุเทนเนียอามาได้ยี่กูใช่เนียกูเดี๋ยวไปดูกูดูรู้ลุมอยู่เชื่อตัวไหนหนาเวโอ้โหอาพมูตรีเนี่ยเบียวใช่กูสามลู่อ่างยงสุดเดียร์ดิบุขอร์นะข้างเงี้ย อะไรมาลักษณะนั้นอยู่ที่จะเอาอย่างนี้ก็เปลี่ยนอะไรเช่นลักษณะเนี่ยเช่นมาบอกกันแล้วกิจกรรมมันเนี่ยเส้นละจ้านะแต่เนี่ยอยากจะไปดูเช่นมาบอกกันแล้วเปลี่ยนเช่นลักษณะเลยยังหน้าเว้นเนาะทำไมเช่นลักษณะดูปัจจัยเปลี่ยนเนาะตัวดูจีเรนเนี่ยไล่จีเดบ้ามีเอาแต่เนี่ยเช่นมาบอกกันแล้วไม่ได้ว่าลูกเปลี่ยนน้องสุดหรอกงั้นเช่นไม่ได้ไม่เอาคุ้มไม่เนี่ยเดี๋ยวพยายามจะมาไม่ลูกเปลี่ยนแล้วเนี่ยในเกี่ยวกับเขาจะมี
ยูจีสิเดียบเจนเลยแต่จีเดียลละท่าเดียกาวนี่มียาสวาเลยนู่ดีเนี่ยตัวไล่ทัวร์จ้าเลยแต่ตัวโอเรตันงาจ้าเลยอามาอันนั้นจ้าลูกจีไล่เมียนเลยเมียอ่ะอ๋อเจ้าเนาะพ่อมาที่ตัวนั้นได้พับไปแล้วโอ้เสียงเล็กขนาดยังฮะนะมาจ้าอู้มาเมียอู้แล้วยังฮะนาเรียดาวมาจ้าไหนมาเมียไหนเนี่ยตัดดัวเรียลูกก็มาชินีว่าละโชคดีมือจีบุตรลูกเราเนาะ เมียเอ็มเมียเอ็มส่วนอะไรอยู่เปล่าเราล่ะเมียดาวูกูมีสิ่งเล็กกว่าตีบีโอเทนจีทารุมยาวูนะเอ็ดอันนี้เสียมาบอกกันนะตัวเมียเนี่ยจังหวะเปล่าเราเมียสวาเปล่าโอ้ง่ายจะพิจารณาว่ากันเลยฮะตีเมียน่าเลยเปล่าเนี่ยนายน่าบาปีสวาแต่แกเส้นเสียอะไรพิจารณาว่าง่ายตั้งเป็นยูดานยาเรนยากาซาบล์ง่ายเมียเนี่ยแต่ไม่เป็นจู่มาง่ายไม่พิโอเกะผู้บังส่วนง่ายจะง่ายกูไม่ยอมยังอะไรรูปพิพิมาสูรง่ายเป็นการเตี้ยวมาตัดเด็กเข้ามาลุ่ม
ဟုတ်လားတဲ့တိမရှိရင်မယုံဘူးလေဟုတ်လားအဲ့ကြောင့်မလို့များစွာဘုရားပြောခဲ့ဘူးရှုတယ်အဲ့ဒီမှာဟောတော့အဲ့ဒီမှာအဓိကတော့ချက်ကလေးဘုံမှာဘာယူပြောတာလဲဆိုတော့ရှင်မောက္ကလံကအဲ့ဒီအတန်အဲ့ဒီရုပ်ကိုမြင်တော့ဘာဖြစ်တယ်ပြုံးတယ်အဲတော့ဒီလိုတော့ဒီတရားဝါဒုက္ခရောက်နေတာကိုကြည့်ပြီးတော့ဘာလို့ပြုံးတာတော့သူများဒုက္ခရောက်တာကိုဝမ်းသာလို့လားဘယ်ဟုတ်ပါမလို့ဩလောကမှာဒီလိုတရ
င်းမရှိတော့သူ့ရဲ့လွတ်မြောက်သွားတဲ့အခြေအနေကိုကြည့်ပြီးတော့ကျဉ်းနှက်သွားတာဘုံဘုံတို့မှာအဲ့ဒီလိုကျဉ်းနှက်မှုမျိုးရတာရနိုင်စရာအကြောင်းမရသေးဘူးပေါ့နော်ရနိုင်စရာအကြောင်းတော့ရှိပါလေရအောင်လုပ်လို့ရရင်ရတော့မှာပေါ့ဟုတ်လားအဲဒါဘာပြောတာတုန်းဆိုတော့တက္ကရာဒိဋ္ဌိကိုမပယ်ရှားရသေးသမျှဘုံဘုံတို့တွေကအစင်တန်းနှိမ့်တဲ့အနေအထားမှာပဲရှိနေသေးတယ်ဥဒုစင်ပဲကွာ
Aji dong kawa ini nih juta, hula. Kau aku sendan nih lo nih malah, bahasa nama itu le, hula. Putu jangan so apa bahasa, putu kili de, seni de de, putu jangan no, no. Suami muri, macam muri, mati muri, mianji pshedet de lugu, putu jangan lo kau lah. Hula mula, eri cini ya cina siya cini, hula lah, mahu no. Ada lama doa dari surat, tada ta, lama doa aku, no. Ajaan jitu biro, memene. Tapi kan mende na, baju bobi lo mende na. Tapi kalau ada itu bobi lo mende na, tuan aji itu luai. Tuh mesti ibu suruh lomba roda, apa jauh doa bi, jauh aye. Kamu bumbu, kau nak buat apa bi? Lomba lomba roda, piat piat roda. Lama jauh bi dah, lomba roda kiri dah, kongo koma. Tapi kalau ada itu dah penai mesti suruh jangan kiri dah, tapi si bi ne koma. Jauh aye, pemu amian bano. Oh, di kaca ada jauh, penai dia tu jauh. Jangan usah dia, lulu apa biro, jalan ni niat tu sibin ni terlalu biro, lawan ni itu ama. Aula, ada bangun tu bahu pesa buah, aji jidung ni lumi, tidak ada tiup pesa buah aji jidung me. Alu sini belu bebu cusa ama, lo, muiyan segala, luiyan segala ni dia, nale yang mah, no, kuang halu pogo terdewa lu, teni dek jaga, beya ya boma teni dah lo, seuna ya boma teni dah no, dah jang ku mah ni dek jaga, beya boma mah ni dah lung lu, nale yang lu biro. Eri mana aja boh ma, biar biro ma aw, cuaca ma. Pemuas cuaca tu di naio sahau lo teni le. Eri emi ma ubenya di naio ber di caca sahau mo bahu gua naio iwa lo. Di caca miao bebo ber jam lo, di naio ber jam. Jauhna ubeh pogo tadua lo teni le adua jam. Jadi jauhna ubeh pogo tadua mahu de ajaung lo siang doang. Tu boh ma ber ayong sah biro pemuas lo dia lo lo jam ma. Tapi mo lo dia tu de sura, ku jang ku tiang lo dah. Dari otak ada lele pun lu pion ni dah, hula. Di jauh nama ubeh cini, jangan dua dua dua, nale lale ini. Tercecah mau tercecah, titi mimi ti dua lale le, si nane, so ini kuah gua cuaca ni, hula. Ada pun lu pion ni dah, tenai piro mana? Dari ni, bawa mah, jiji dong lu habeh lu le, sura kongsing ni pion ni dah, hula. Habeh lu ha jiji dong lu, tak gaya titi gua pesiare lu ha jiji dong lu pe. Tak kaya diti sudah, tak kaya diti segelung tahun lo. Tak sudah, tiada apa sih boleh itu. Kaya sudah, abangsu, balik abangsu nusa. Jauh nanu ye abangsu, diti sudah, mian mana dah, dah boleh mati ni dah, hula. Ini tak kaya diti, pokok tak dua lo, tiada mana dia, tiada bawa aku pesa ya, ni. Nampak macamaya, tak dan tu jadi terawal ini uji biru, ada caca, ni je jen, si je jen lo. Kami jaga guma penai lu, saya menjaga lu di dalam alir ini. Kena tiada buah macam ni dah. Tapi jangan buah macam jiji tu. Kami jaga guma pebu pesu tu mian gula jual dalam jiji tu yang, no. Ya so apa lu pun biar tu. Tapi gaya di sini guma pebu ha jiji tu mah. Baca lu jual tu, pemandu jang pun nacep jang tu. Nacep. Biasa buah malay tu di nisya ni le adika jang dia. Nanti ya malay ber nisya ome adika jang dia. Jadi semua manusia dia sudah polin yang tu dah mana buat biar tu, na buat biar le, no, kuku aku kualu lu cia beya aku ma amku ne, dia udah aku dia kalu lu cia beya aku ma amku ne, elu aman dah ti lah min lah bisu ini bukua aman kan wiban sisi ame sena ame, baca untuk doka beri dewa doka domna dah ubaya dah dia hari si senye muri kan, ngah tanda mah, si ni dah lu lu senye ne, senye baru melom si ka. Pawau ngalu teni lu toka beri diwari piya lah, dah aduh dong piya no, hula. Tapi lu dah dijauh naya tabawa anisa aku ti biro. Dari hamba kau naya tabawari, pula pula mian piya ni tabawari lu mian mesuhi eri cima toka beri diwari nyime, toka beri diwari nyime matang dabu soye, chanda le eri lu chanda soan nire boku gu, tapi jadinya nyi itu lu ngasur eri, dah ada riba tau danya tipe no, biro betau dan biro diro, nakula bitu tau dah. Naku na dole be si menau belu ni malu. Karena awa ye boma, bogo tadu balu. Mete mene, aman mien biro ni. Tadi tu dah ma biore, di kat toje be no. Tapi subah ma sinye jinye cang dia suraye, di dana tadi bo. Kalau tadi ama sinye jinye cang dia lo, dah boh mundu. Jadi nado dia kata leu cikam biro biro bahre. Hula, tu me pesa ya di demya. Bawa juri, cini juri ha, boh mundu ne. Siapa me piat dehu, dayaji. Sedo ini deh, di dalam boleh umiya me. Tu penai siapa ni mak naga jiha si iya lime. Hula, tajam lupa puno deh tuha. Jounang gu, jounang me lumiya ang balu ni amro. Cini deh allah gu saucha biro, lawa me.
ပညာပရိဟိနာတုတ်တံဆိုတာရှိတယ်ဘုံဘုံလေးအဲ့ဒီတုန်းကခါထာလေးကိုကြိုက်လို့ဆိုတော့ခဏခဏပြောဘူးတယ်ပညာယပရိဟာနေနပတ္တလောကံတတိဝကံနိဝိဌာနာမရူပတမေဣဒံသစ္ဆန္တိမြင်ရသည်အမှန်တိုင်းတည်တဲ့ဉာဏ်ပညာချွတ်တဲ့နေတဲ့နတ်နတ်တကွာဖြစ်သောလောကကိုကြည့်ပါတဲ့ခါထာလေးရဲ့အဓိပ္ပာယ်ကပညာယပရိဟာနေနအမှန်တိုင်းတည်တဲ့ဉာဏ်ပညာချွတ်တဲ့နေတယ်မပြီးဆုံးဘူးဘယ်သူတွေတော့
မမြင်ဘူးတဲ့နော်နိဝိဌံနာမရူပသမိနော်နာမ်ရုပ်ရဲ့အပေါ်မှာအမျိုးမျိုးထင်ကျင်တယ်လို့ရှောက်ထင်နေတယ်ဟိုအထင်ခံရတဲ့ကောင်ကဘာမှသိတာမဟုတ်ဘူးဟုတ်လားနာမ်နဲ့ရုပ်ကဘာမှသူသဘောသူဆောင်သူကသွားနေတာဟုတ်လားပေါက်ပြန်တဲ့သဘာဝရဲ့အာယုံကိုသိမယ်ခံစားမယ်မှတ်သားမယ်ဖြစ်ပြီးတော့ပြည့်တဲ့ဒါသူကသူ့လမ်းစဉ်တိုင်းသူသွားနေတာအဲ့ဒါကြီးကိုဖုံဖုံတို့ကအဲ့ဒီလိုကြီးဖြစ်နေတာလို့မသိဘဲနဲ့အဲ့ဒီအစုအဝေးရဲ့အပေါ်မှာကိုကဘလို့ထင်နေတာလဲထင်းခြင်းတို့ကိုထင်းနေတယ်ပုဂ္ဂိုလ်တတ္တဝါလိုလည်းထင်းနေငါလိုလည်းထင်းနေသူလိုလည်းထင်းနေကောင်းတယ်လို့လည်းထင်းနေမကောင်းဘူးလို့လည်းထင်းနေဟာအမျိုးမျိုးထင်းခြင်းတို့ထင်းနေတာနိဝိဌာနာမရူပသမေနာယုတ်မှာအမျိုးမျိုးထင်းနေတယ်ပို့ဆိုတာကဘာတုံးဆိုတော့နောက်ပြောတဲ့စကားပါနိဝိဌာနာမရူပသမေဣဒံသစ္ဆန္တိမညတိတဲ့ကိုကထင်းညာလေးလျှောက်ထင်းပြီးတော့ငါထင်းတာကအမှအမှန်သူများထင်းနေတာကအမှားလို့ထပ်ပြီးတော့ထင်မြန်သေးတယ်တဲ့ဘုံဘုံကအရန်သဘောကျတယ်အဲ့ဒီကထာလေးကိုဟုတ်လားတကယ်တမ်းကရုံဏရဲ့ပုံမှာထင်းချင်ရထင်းနေတဲ့ကွာစားပါတော့မှားနေပြီသူလည်းမှားကိုလည်းမှားပဲဒါပေမဲ့အမှားအမှားချင်းကိုဘလို့တည်းအမှတ်တရားယူနေတာတော့ငါထင်တာကမှားမှာငါအမှားကမှားမှာမင်းအမှားအမှားအဲ့လိုထင်းနေတာဟုတ်တယ်မို့လားနော်ဒီကထာလေးကိုရအောင်ကြက်ထားနော်ပညာယပရိဟာနေနပတ္တလောကံတတိဝေကနိဝိဌာနာမရူပသမိဣဒံသစ္ဆန္တိမညတိပညာချွတ်တဲ့နဲ့တဲ့ကွာသောလောကကိုကြည်လောနံရုပ်ရဲ့ပုံမှာအမျိုးမျိုးအထင်မှားပြီးထင်ကျင်သလိုထင်ပြီးတော့ငါထင်တာကမှအမှန်မင်းတို့ထင်တာတွေအကုန်အမှားလို့ထပ်ပြီးတော့ထင်ပြန်နေတဲ့ကဲနှစ်ထောက်ကန်းသုတ္တကွန်ညီမှားကုန်တော့နော်ဒါကြောင့်မလို့အဲ့ဒီအမှားတွေဆက်ဆက်ပြီးတော့မမှားရအောင်ဘာလို့ဖို့လို့တော့နံရုပ်ကိုနံရုပ်လို့မြင်အောင်ကြည်နေဒါမှမဟုတ်တက္ကရာဒိဋ္ဌိကိုအမှားအလုံးရဲ့အဓိကတရားခံလို့ပြောတာအကုသိုလ်အားလုံးရဲ့အခြေခံလို့လေဒီဆိုကြီးကလည်းအဲ့လိုသုံးတယ်အတ္တဒိဋ္ဌိဆိုရင်အတူတူပါပဲအတ္တဒိဋ္ဌိရဲ့တက္ကရာဒိဋ္ဌိရဲ့အတူတူပါပဲတော့ယုံ난ကိုဘယ်လိုထင်တာတော့ပုဂ္ဂိုလ်တတ္တဝါလို့ထင်တာဒီသဘောလေးဟုတ်လားဒါမှမဟုတ်အခြေခံအကြသုံးနားလည်ရမယ်အမှန်တရားဟာဒီကနေစအောင်နော်ပြီးမှအိဆာဒုက္ခကိုနားလည်အောင်ကြိုးစားရမယ်ဟုတ်လားစစရင်းကဘာလို့အရင်နားလည်ထားရမှာတော့နော်တက္ကရာဒိဋ္ဌိရဲ့သဘောကိုနားလည်ထားရမှာဒါမှားနေတယ်ငါမှားနေတယ်ဆိုတာကိုအရင်နားလေရမှာနော်ဒါကိုတုဒ္ဓမယညာအနေနဲ့လဲကျွမ်းကျင်အောင်လုပ်ထားဒါမဟုတ်ဆိုတော့ဤတရားတွေကိုအနာများရင်ပိုကောင်းတယ်ဒီဥစ္စာဟုတ်လားရုပ်တည်နေနေပဲဖြစ်နေတာပုဂ္ဂိုလ်တတ္တဝါဖြစ်နေတာမဟုတ်ကိုယ်တိုင်တကယ်ညာနဲ့တဲ့တဲ့မတိသေးနားမလဲသေးတော့လဲပဲဒါဒီလိုတဲ့လို့အရင်ကနဦးမှတ်ထားတာလည်းပဲအများကြီးအကျိုးရှိတယ်သဘောပေါက်လားဤမျိုးစုံနဲ့ဖုံဖုံတို့တွေကတက္ကရာဒိဋ္ဌိကိုပယ်နိုင်အောင်မပယ်နိုင်သေးခင်မှာလဲအားနေတော့အောင်ဘာလို့မလို့ကြိုးစားမယ်နော်ဘယ်လုပ်ငန်းကသူ့ကိုအားနေတော့ပယ်ရှားနိုင်အောင်လုပ်ပေးမှတော့လို့မင်းသတိပဋ္ဌာန်ပဲနော်သတိဓာသားနေပုံမပြောခဲ့ပြီနော်စကားတွေထက်နေပြီနော်ကိုမှားနေတာဒါရဲ့ပုံမှာမှားနေဒါကိုပဲပြန်ပြီးတော့အာယုံရှာပြီးတော့ဖြည့်ရှင်းရမှာနော်ဟုတ်တယ်မို့လားအဲ့လိုဆိုရင်ဘုံဘုံတို့ဒီကနေ့တရားကိုဒီရင်ဆုံးသက်ရအောင်ဟုတ်လားအရေးကြီးဆုံးအလုပ်ဘာလဲလို့မင်းရင်တက္ကာဒိဋ္ဌိကိုပယ်ရှားဖို့အလုပ်ဟုတ်ပြီနော်ဒါကြောင့်တန်ဖိုးကြီးမားလာတဲ့နော်ဒီမြင့်မြတ်တဲ့အသိဉာဏ်ပညာကိုရဖို့အတွက်အရေးကြီးဆုံးလို့ကိုကြိုးပမ်းအထောက်ပြီးတော့နောက်ဆုံးမဲ့ညာပုညံမျက်နှိပ်ပံကိုမျက်မှောက်ပြုနိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေတည်း